ကျွန်တော်ရဲ့ချစ်ခဲ့ခြင်းတွေငါတို့ချမ်းမသုံးနဲ့မှတ်ညာနေတဲ့တခြားမှရှိတဲ့အကြောင်းအရာတွေတခြားမှဖြစ်တဲ့ပြဿနာတွေခေါင်းထဲမှာပြစ်နေနေလဲမတော်မမေ့တဲ့စိတ်မှမင်းတို့ရှိနေသေးပါကြောင်းတဲ့ခေါင်းလောင်းထိုးတဲ့ကြားမိတိုင်းမှာငါတို့ရန်ဖြစ်ခဲ့တာငါတို့ပြန်ချစ်ခဲ့တာစိတ်လုံးရှားခဲ့ဘူးတာတွေကိုပုံမင်းသွားပြီလားမူလာတဲ့အလဲတန်းနဲ့အထက်တန်းဘဝတွေ အခုချိန်မှာပြန်တွေ့ရင်ရင်တွေခုံငါလွန့်စွန့်နေရင်ထိုင်ကရင်းရဲ့သခြင်းဘဝရထားသွားနေလဲတငယ်ချင်းတွေကအစ်မြဲ ကိုယ်ချင်းများနဲ့လောက်ကန်ရှိလာမယ်ဟိုစဉ်ကလေးဘဝလောက်ပြောကြသေးလဲမကောင်းတော့တာအမှန်ပဲစပိန်တွေစီးခဲ့ကြတယ်လို့လမ်းတွေလျှောက်ခဲ့ကြတယ်စကြောက်ကြတာရှိတယ်ပြန်ချော့ခဲ့ကြဘူးတယ်အိမ်မနေနေရင်းနဲ့ပဲတယ်လီဖုန်းတွေပြောခဲ့ကြတယ်တစ်ခါလေမှအပေါင်းအသင်းနဲ့ကပြစာအုပ်တွေလုပ်တယ်ရှင်တွေပါတွေမောရင်းနဲ့ရှိစားလေးတွေထားတယ်အဆောင်မှာမိတွေထွန်းနဲ့ချိန်ကြတာတီးခဲ့က
ngaro risi kwaya ma ba be ke tha lai ba do ta ne ne ma do kwa pyan so ma po chin de ta nge chin ya ကြောင့်စဉ်းစားရင်မနေ့ကဆိုတာကိုတန်တာငါရွေတယောက်ကိုလေတနေ့အစီဝေးသွားတချို့တွေကပူပြင်းပြီးတချို့တွေကအေးရတဲ့ဒေသငါကလည်းနေရာတက်မှာစနစ်တကြနောက်ဆုံးလုံးသက်ကြတဲ့အခါဆရာတွေကိုကတော့ကြတယ်အချင်းချင်းပွင့်ဖက်ကြတယ်အချို့အချို့တွေကဟဲ့မင်းကရအကောင်းဆုံးတကယ်ချင်းပါပဲညရဲ့ဒီပါလေးဝဲလို့စိုးနေနေကြစိုးနေနေရကဲ ကျွန်တော်ဘမလိုပဲပြောမယ်ကျွန်တော်အားလုံးအရန်ချစ်ပါတယ်ဗျာ